မင်္ဂလာပါ။မင်္ဂလာပါခင်ဗျာ။ဖိမိုးတွေတက်ပြောက်ရှိပြီလေ။ကျွန်တော်89နေပါ။89။ဟုတ်ကဲ့89မှာနေကောင်းကျန်းမာနေတာဘာကြောင့်လို့ပြောမလဲ။ဒီမနေ့မနေ့ဖရားတရားကြောက်ပဲလား။ဟုတ်ကဲ့ဟုတ်ကဲ့။ဒီနေ့ခရူးဆိုင်လို့ပေါ့လေကိုကိုကျန်းမာရေးလည်းနေခရူးဆိုင်အစားအသောက်နေထိုင်ခရူးဆိုင်တဲ့ဆေးလည်းခုပါလေ။ဆေးလည်းတော်တော်ကျိုးစားပြီးခုပါလေ။ကုန်ကြခံပြီ။ဟုတ်ကဲ့။ယောဂဝိနာခံစားတာဘာကြံသေးလဲဘာရှိသေးလဲရှိတယ်ယောဂသောနှလုံးသွေးရောချင်းသုံးချောင်းနှလုံးချင်းတော့အဲ့သုံးချောင်းနှလုံးကိုဒီထည့်ဆန့်ထည့်ထားတာပေါ့ဗျာနောက်တစ်ခုကကြောက်ကတလုံးထုတ်ထားကြောက်ကဒီညာဘက်ကြောက်ကထုတ်ထားတော့ဘယ်ဘက်ကြောက်ကတလုံးပဲရှိဟုတ်အောင်ဆီးကျူသွေးကျူရှိတယ်သွေးကျူရှိအဲ့တော့အဲ့ဒီယောဂတွေကိုမသိနဲ့အစားအစာရှောင်ရတယ်အခုတော့နောက်တစ်ခါကအေးမပြက်အောင်ယူဆက်ဒီနေ့ဟို9နာရီ7နာရီရောက်အောင်အေးရမင်းမသိမအောင်တော့ခဏကောင်အဲ့တော့နေကောင်အဲ့လိုအဲ့လိုအစားအသောက်တွေလည်းလိုပဲပေါ့လေကျွန်တော်တို့စားပါတော့ငချောင်းငချင်းပါရခုံးရတာရတော့သူးသူးနဲ့ပတ်သက်တော့ရှောင်းရတော့တာပေါ့ဒါမဲ့အခုကျေဒီကားရိုက်နေရပျော်နေတာပဲဟောဒီမှာဟုတ်ကဲ့ဟုတ်ကဲ့ဘာပြောလို့လူရှင်တော်လည်းမဟုတ်ပဲစင်ပေါ်တက်မတက်ရပါနဲ့အာအမှုရလို့ခုလုံးနေရပျော်တာပဲပေါ့လားဟုတ်ကဲ့ပျော်ပါလေအဲ့ဒါဟိုဟိုတလောလေးရလေအချင်းတစ်ခုကပေးရပါလေအဲ့ဒါကပေးပါပဲဟုတ်ကဲ့လူရှင်တော်တို့တည်တယ်ဟုတ်ကဲ့အရင်သွားကားတယ်ရှင်တော်ရဲ့ရှင်တော်သားရဲ့ပောက်ကျော်တို့ညီကိုရဲ့ဟုတ်အဲ့ပြင်မနာမှာအဖေကြီးဘိုးမင်းကောင်ထွက်ပွဲဆိုပြီးတော့အဲ့ဒါအရင်ကုန်ပေါ်မှာအဲ့ဒါဒိန်းတော့ပြီးသွားပြီဘယ်လိုပြီးသွားမှန်းတော့မသိဘူးစိတ်ထဲမှာပျော်ပြီးတော့ပြီးသွားဩဝိဘာပြက်လို့နေဘယ်လိုလေးထုတ်ခဲ့တာလဲဘယ်လိုကြီးကြီးလောက်ခဲ့တာနည်းနည်းကြီးကြီးရတော့ကိုယ်ချင်းနေကြပြီးသားဆိုထွက်လာတဲ့သက်ခုတ်ဒီဘောအဲ့လိုဖြစ်နေတာပဲအဲ့လေကိုယ်လဲဒီကြီးကြီးပြောမိပြောရဘဝတိတ်ချောင်းလုံးမှာတွေ့နေတဲ့ပြောကြရယူကြီးကြီးလေးကိုပြောလိုက်ဆိုလိုက်တာအိပ်ပြီးတော့လဲပါမမရတဲ့ခုတော့ပြောပြပြီအဲ့အဲ့တော့ပါဘာပြောဘာဘာဒီမြန်မာမှာပြောမင်းမသိတာပါ။ဟောကလေးတွေနဲ့ဟုတ်တယ်ဘာမှမသိဘူးတော့မပြရဘူးရ။ရေစရာသူတို့ကရေစရာပြောလိုက်ကိုကရေစရာပြန်ပြောလိုက်။နောက်ပြီးတော့ဘိုးတို့ကပြက်ခဲ့တယ်။မကြီးပင်မကြီးပင်ဘာပင်လဲလို့အဲ့သူတို့ကအောက်ကမေးတော့ကျွန်တော်တို့ကနေမေလင်ပင်ဟောအာဟောလို့ညီလိုက်တော့အဲ့လိုဟောတယ်အဲ့ဒီဆက်ကပါလေမကြည့်ရင်အဲ့ဒါဘယ်ဖြစ်လာလဲဘယ်လိုဘယ်တော့မှပြက်ပြန်ဘုံဟောတယ်ကျွန်တော်နဲ့တီတကူမှာလောင်းဝင်းဒီစားကြီးဆိုပြီးအလောင်းသားလောက်တော့မကြည့်ပင်ဘာပဲလဲအဲ့ဒီတော့ကလုတ်ခဲ့တယ်ပြက်လို့သူကအလို့ရတယ်ကလေးတွေကမကြည့်ပင်မှာအရွယ်ဘလားဘယ်နေရရှိလဲဘယ်နေရှိလဲဆိုတော့ကျွန်တော်ကသူကအဲ့ဘယ်လိုကြီးနိုင်လဲမကြည့်ပင်အများကြီးပဲဆိုမှတ်ထားအမေးမကြည့်ပင်ကနှစ်ပင်ပဲအဲ့နှစ်ရွက်ပဲရှိဘာမျိုးလဲဆိုတော့မကြည့်ပေါက်စားရွက်နှစ်ခွာတဲ့ဟုတ်ပေါက်စားလေးမှာနရွဲ့ပဲပေါက်တာနောက်မှာတဖြည်းဖြည်းများလာအဲ့ဒါအဲ့လိုပြက်ခဲ့တာပေါ့အဲ့ဒါအခုကျတော့အဲ့လိုသေးတွေကတိနေတော့သူကအိုးဒီအိုးဒီဗျာဗျာသူမကြီးပင်ဘယ်နေရရှိလဲအောင်ကပြောအမကြီးပင်ဘာပဲလဲတဲ့အမကြီးပင်မှဆိုမှနင်းပင်လေးပဲဟောပါတယ်ညီကြတာပဲအဲ့လိုပဲဟိုကပြောနေရပြောနေသိတောင်ပြေလုံးနေပါပဲမပြေရပါဘူးဒီကမောရတယ်ဒါပေမဲ့ဒီနေ့နိုင်နေလိုက်ကိုကြီးနေတာနော်ဟုတ်တယ်ဗျာအဲ့ဒါအတန်တော့တော်တော်ကောင်းနေတော့နောက်တစ်ခါကျတော့အဲ့စမတ်တောင်မှာဆရာတော်မွေးနေပေါ့ဗျာအဲ့ဒါဆရာတော်ကပရိသတ်ဆရာတော်ပြောခလေးတွေနဲ့ကျောင်းဆရာမတွေနဲ့ကဘယ်လိုလုပ်ရှိတယ်1150ရှိကျောင်းဆရာမနဲ့ခလေးတွေလေအထောက်ကြီးငါတယ်လို့မှာအခလေးတွေလည်းအဲ့လိုပဲကျွန်တော်ရည်ရည်လေးအဲ့မှာတော့ကျွန်တော်ဘုံတော့လုခဲ့ဘူးတဲ့ရုပ်ရှင်အသာချစ်ကလေးပဲကျွန်တော်နည်းနည်းအပင်မခံပြီးလုတော့ပေါ့ဗျာဆရာတော်ကြီးကပြောတယ်ခလေးတွေလည်းဆူရှာတယ်ဆူပေါင်းပြီးတော့ပတ်စံတသိန်းခွဲဆူရှာခလေးတွေလူကြီးကိုမုံမိုးပြန်တယ်တော့တစ်ဖွဲ့လုံးပေါ့ဗျာအဲ့ဒါကျွန်တော်ပြောရတဲ့ဆရာတော်ကြီးကပြောတယ်သူမျိုးကိုရှိကြတာပါတဲ့သက်ကုံမော်တက်လာပြီးပြန်ဆင်းသွားလဲကျင်းတ်ပါတယ်တဲ့ဘာမှမလုပ်လဲဒီကျင်းတ်ပါတယ်တဲ့သူမျိုးကိုသက်ကုံမော်တက်လာပြီးသူရောက်လာတာကိုပဲဝန်ထားပါတယ်သူမျိုးကိုဒီနေ့မှဆိုရင်ကိုအနုညာရှင်နေနဲ့လုပ်ပေါ်ကင်ဘက်တင်နေကိုဆရာသမားတွေနဲ့ကို
တော့ဘာလို့ရောမလဲညီငယ်ညီမငယ်တွေ့တော့ခံစားချက်ကဘာလို့ဖြစ်လဲအဲ့ဒါပြောတာဒီနေ့မှတော့ပိဋိတွေဖြစ်ပြီးတော့ပြောရင်တော့ဟိုကိုတိန်နဲ့တရှင်းလို့ဘယ်လိုလဲဟမ်ခေါ်ရေအဲပြောရမှာလဲမဝင်မရေးပါကွဲဆိုတော့နာမည်ကြီးနေကြတော့လေသူ့မဆက်ရေးဦးသိလေအဲ့လိုမျိုးတွေပေါ့ဗျာသူ့တော့ဟိုနေကောင်းတာသာမီးတော့ဝင်သာတာပေါ့ဟုတ်တကြီးတဲ့သူကြီးကြတော့လေတက်တဲ့တွေ့ဝေးဖို့ဆိုတော့အခုလိုက်တွေ့ရင်ဟိုဒေါ်ပလဲပြန်လှမ်းမြင်လိုက်တယ်နှုတ်တော့မဆက်လိုက်အောင်သူ့တွေ့ဖို့ဆိုတော့မလွယ်ဘူးလေအခုလိုပဲကြံတဲ့လူတွေလည်းအနားမှာဥစ္စံတယ်ဒီနားမှာတွေ့တယ်သူ့ရဲ့ခံစားချက်ကလေးတွေသူပြောနေတာတွေကသူ့ရင်ထဲမှာရှိတယ်ဒါပေမဲ့တက်ကြီးတဲ့လူတယောက်ကိုသိစီစီနားအောင်ဝေးမဲ့လူတွေကလိုအပ်တယ်ဗျကျွန်တော်အဲ့ဒါနားလဲထားတော့ပြောတာဟိုသူပြောတာတွေသဘောကျနားထောင်ပေးတဲ့ခါကျတော့သူ့ရဲ့တဲ့သဘောကျတယ်ဗျအဲ့တော့အဲ့လိုလူကြီးတွေပြန်တွေ့ရတာဟာနံပါတ်1ကျွန်တော်တို့ရဲ့ဒီတက်ကြီးသူ့ရောဘွဲကိုလာခြင်းအကြောင်းနံပါတ်1ပီတိဖြစ်ရခြင်းအကြောင်းနံပါတ်ကျေးဇူးပါဗျာဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးပါပါစေအေးကျေးဇူးတင်ပါတယ်ကိုလင်းတို့လည်းကျမ်းမှကြပါစေဗျာနော်ဟုတ်